စကားမှတ်တိုင်တစ်ခုမှာကောင်မလေးတစ်ဟာလွန်ခဲ့နှစ်တွေအကြောင်းလေးကိုပြန်ပြီးတော့တွေးတောနေခဲ့ပါတယ်။တောကြီးတစ်ခုရဲ့အလယ်မှာကောင်မလေးတစ်ဟာငိုကြွေးနေခဲ့ပါတယ်။အဲ့တော့တစ်တော်ထဲမှာလမ်းပြောက်သွားလို့ပဲဖြစ်ပါတယ်။အဲ့အချိန်မှာနောက်ကခေါ်တန်းကြလို့ကောင်မလေးလဲကြည့်လိုက်တဲ့အချိန်မှာကောင်လေးတစ်ယောက်ဖြစ်မိမလေးကပြောသွားပြီးပြေးဖက်တဲ့အချိန်မှာကောင်လေးကအထီးမခံမဲ့ရှောင်လိုက်တာဖြင့်ကောင်မလေးဟာပြစ်လဲသွားခဲ့ပါကောင်လေးဟာဒီတော့ရဲ့အခြားအရာတစ်ခုဖြစ်ပြီးလူသားတစ်ယောက်ထင်ပြောက်ကွက်တော့မှကြောင်ပဲဖြစ်ပါတယ်။အဲ့လိုပြောလိုက်မှကောင်မလေးကအတင်းလိုက်ထိနေတာကြောင့်ကောင်လေးကဒုံနဲ့ခေါင်းခေါက်ပြီးလိုက်ပါဒီနောက်တစ်ကိုင်းရဲ့ခြားတစ်ဖက်ကကြိုင်ပြီးတော့ရဲ့ထွက်လာအောင်လိုက်ပို့ခဲ့ပါတယ်ကောင်မလေးရဲ့နာမည်ကတာကဲကပါဟိုတာတုဖြစ်ပြီးကောင်လေးရဲ့နာမည်ကတော့ဂျင်ပဲဖြစ်ပါအဲ့တော့ဒီတော့ဟာရန်နဲ့ကြည့်ပြီးတော့တောင်နာဖျားနဲ့ဝင်းကြီးနေထိုင်တယ်လို့ပါဇက်ရဆိုရင်ရှိခဲ့ပါတယ်ရွာသားတွေကဒီတော့ထဲမတော်ဖို့တားမြစ်ထားတာပဲဖြစ်ပါတို့ရဲ့ဦးလေးကလည်းရန်ဒီတော့ထဲကိုတွားခဲ့ပူပြီးဘာမှတော့မတွေးခဲ့ပါဘူးငယ်ချင်းကရန်ဒီတော့ထဲမှာနေရာဒီပွဲတော်တစ်ခုတွေးခဲ့လို့ဝင်ဆော့ခဲ့တယ်လို့ပြောခဲ့ပါတယ်နောက်တနေ့မနက်ဟိုတာတုတော်တဲ့ပြန်သွားတဲ့အချိန်မှာဂျင်နဲ့တွေးခဲ့ရကြောင်းအားရဝမ်းတာပြေးဖက်တဲ့အချိန်မှာဒီကနေ့ထပ်ထုကန်လာတာတို့ဟိုတာတို့ယူလာရေခဲကြောင်းဆိုင်တော်တဲ့ရှောက်ဘက်သွားခဲ့ပါတယ်ဒီမှာရိမဲတစ်ခုပေါ်လာပြီးဂျင်ကိုလူသားကောက်မလေးကိုစားလို့ရလားလို့မေးခဲ့ပါဂျင်ကတော့တူးငယ်ချင်းမလို့စားလို့မရအောင်လို့ပြောပြီးနာချီလိုက်တာကြောင့်ရိမဲကြီးကမြေခွေးကောင်ဖြစ်ပြောင်းပြီးပြန်ထွက်သွားခဲ့ပါတယ်ဟာတော်တဲ့ကဝင်းချင်းတကောင်ဖြစ်ပြီးလူတွေကိုကြောင်းလိုက်အောင်ပုံပြောင်းလို့ရရမယ်ဟောင်မဲဟော်ပြီးမကြိုက်တတ်ဘူးလို့ဂျင်ကပြောခဲ့ပါတယ်လူနဲ့နေရာတွေကြောင်းပြည့်တဲ့အတိုင်းတရပြီးတရဟိုတာတို့ကဂျင်ရှိတဲ့တော်ထဲကိုတွားပြီးဆော့ခဲ့ပါတယ်ဂျင်ရဲ့နေတဲ့အချိန်မှာဟိုတာတို့ကဂျင်ရဲ့မျက်နှာဖုံးကိုလန်ကြည့်လိုက်တဲ့အချိန်မှာကောင်လေးတစ်ယောက်ဖြစ်နေပါတယ်မျက်နှာဖုံးတက်မထဝင်းချင်းနဲ့တူတာဘာတစ်ခုမှမရှိလို့တက်ထားရပဲဖြစ်ပါတယ်နေရာတွေကြောင်းပြည့်တဲ့အတိုင်းမှာဟိုတာတို့ကတစ်နှစ်ပြီးတစ်နှစ်တူဦးလေးစီမှာနေပြီးဂျင်ရှိတဲ့တော်ထဲမှာတွားပြီးဆော့ခဲ့ပါတယ်ဒီတရားတော့တလားပါတောင်းတဲ့ပိုင်းလေးမှာပြန်တော့ထုတ်ပေးကြတာပေါ့